ရန်ပြည့်တိုက်ပွဲမှာအထင်အားနေတဲ့စစ်ကောင်စီအနေနဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုတွေအပြင်ဓာတ်ဒုအစိမ့်ငွေတုံးပြီးတော့တိုက်ခိုက်မှုတွေကိုပါလှုံ့ဆော်လာနေတယ်လို့သိရပါတယ်။ဒီသတင်းအပြည့်အစုံကိုကျမအင်မြက်ခန်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။တိုက်ပွဲပြင်းထန်နေတဲ့ရန်ပြည့်မြို့မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုတွေကြောင့်မြို့မဆဲအပါအဝင်မြို့တွင်းနေရာအများအပြားမှာမကြာခဏမိလောင်မှုတွေဖြစ်ပွားနေပါတယ်။ဒါအပြင်စစ်ပွဲနဲ့မသက်ဆိုင်တဲ့ဒေသခံတွေနဲ့စစ်ဘေးရှောင်တွေနေထိုင်နေတဲ့ရန်ပြည်မြို့နယ်အတွင်းကခြေရွာတွေကိုပါဓာတ်ဒုအစိမ့်ငွေတွေအုံပြူပြီးတက်ခိုက်တာတွေလှုံ့ဆော်လာနေတယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ်။မခန့်တတော်အေးအေးနဲ့စစ်ကောင်စီတို့အကြားမြေပြင်ထိတွေ့တိုက်ပွဲဟာကြီးကြီးမားမားဖြစ်ပွားတာမျိုးမရှိပေမဲ့လည်းစစ်ကောင်စီကမြို့ကိုပြိုပြက်စီဖို့ရည်ရွယ်ချက်တွေနဲ့လေကြောင်းတက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေလှုံ့ဆော်နေတာဟာရသက်တပတ်လောက်ကြာမြင့်လာပြီးဖြစ်ပြီးလက်ရှိမှာတော့ဂျက်ဖိုက်တာတွေနဲ့ဓာတ်ဒုအစိမ့်ငွေတွေအသုံးပြုပြီးတက်ခိုက်တာတွေကိုပါလှုံ့ဆော်လာနေတယ်လို့ညီနောက်သုံးဖွဲ့ရဲ့ထုတ်ပြန်ချက်မှလည်းဖော်ပြထားပါတယ်။အခုလိုဓာတ်ဒုအစိမ့်ငွေအသုံးပြုပြီးတော့တိုက်ခိုက်တာတွေကြောင့်ဓာတ်ဒုအစိမ့်ငွေရှူမိတဲ့သူတွေဟာအော့အန်နာတွေအစာမစားနိုင်တာတွေစတဲ့ဝေဒနာတွေကိုခံစားနေရတယ်လို့လည်းဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။အသိဉာဏ်ရည်ရွယ်ဝတဲ့မျိုးရှိမိတဲ့အခါမူးမမှန်တွေ့တဲ့အော်အန်နဲ့မဖိုင်ရှင်တောက်ရှင်အစားတွေပါတက်သွားတယ်ခေါင်းမူးတွေတွားထိုးပြီးမူးကြတယ်အဲ့လိုမျိုးဟိုတွေ့ကြတယ်တချို့တော့ပထမအစားပြေကြအစားတော့ကိုအတေးမှာလေးဟိုသုံးလေးခေါက်ဝေးလာလာပြီးချတယ်နေရသုံးရက်ကထိတဲ့ကြကိုနေရညမြတလီကိုတလီကနေရညမြလေးလေးပနီစီမနုံမဒီလိုဒဲမလာလာဟာချပူကြောက်ရောင်းလုံးလေးရန်ပြမျိုးပေါ်ရက်ွက်တင်းနဲ့အနီးတဝိုက်နေရာတွေကိုဂျက်ဖိုက်တာတွေရဟယင်တွေနဲ့အကြေကြေးလာရောက်ပုံကျဲတိုက်ခိုက်ခဲ့တာကြောင့်လူနေအိမ်တွေအစာအုံတွေရှောင်းကူတရားတွေထိမှန်ပျက်စီးခဲ့ရတယ်လို့ရန်ပြမျိုးမရဲစခန်းအနောက်ဘက်ကရမဝတီဈေးဆိုင်တန်းကဆိုင်ခန်းတွေနဲ့တောင်ဩကလာပါ၊လောင်ရှောင်း၊ပလုတ်တောင်၊ညောင်ပင်လှ၊တပြူဆိုင်၊ရွှေတုံ၊တာယာကုန်း၊ပဒင်းစု၊ကင်းတင်း၊အင်းတောင်၊အောင်စိမ့်နဲ့အောက်စီဒီစတဲ့ရက်ွက်တွေမှာလက်နက်ကြီးကြီးကြာရောက်ပောက်ကွဲပြီးမိလောင်မှုတွေဖြစ်ပွားကပျက်စီးဆုံးရှုံးမှုတွေများပြားခဲ့တယ်လို့လည်းသိရပါတယ်။ဩကလာဦးတရားလမ်းကြီးရဲ့မြို့မှာအကုန်လုံးမိလောင်နေတာပဲတွေ့နေရတယ်။ရှင်သူတွေနေစရာမရှိအောင်မရှိတော့အောင်သူတို့လုပ်ပြလိုက်တဲ့မြို့ကရစရာကိုမရှိတော့ဘူး။အဲ့ဒီတော့ပုံစံကကျွန်တော်တို့ဘောဟားနဲ့ပြင်းပြီးတော့ကျိုးလာပြီးရှာခွေးရတယ်။စစ်ပြီးတော့လို့ကိုယ်ကိုပြန်မေးဆိုရင်တော့ပြီးလောင်သွားတဲ့ဒီမှာပြင်စရာကြီးမရှိတော့ဘူးလေ။ကျွန်တော်တို့ငူကြွေးနေကြရဲ့အဲ့ဒါအိမ်ပါသွားတဲ့ဒီကတော့ရန်ပြည်မြို့မှာဇန်နဝါရီလ24ရက်နေ့မနက်ပိုင်းကစတင်ပြီးတော့ရခိုင်တပ်တော်အေအန်းနဲ့စစ်ကောင်စီတို့တိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ပြီးနေ့စဉ်ရက်ဆက်ပုံကျဲတိုက်ခိုက်မှုတွေကိုလှုံ့ဆော်နေတာဖြစ်တယ်လို့လည်းသိရပါတယ်။အခုလိုစစ်ကောင်စီကအပြစ်မဲ့အရက်သားပြည်သူတွေကိုအဓိကပြစ်မှတ်ထားတိုက်ခတ်နေတာကြောင့်ရန်ပြည်မျိုးနဲ့အနီးအနားကြီးရွာတွေမှာဒေသခံအများအပြားဟာဘေးလွတ်ရာနေရာတွေကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။ဘေးလွတ်ရာကြီးရွာတွေကိုထွက်ပြေးတိမ်းရှောင်နေရတဲ့စစ်ပေးရှောင်တွေအနေနဲ့လက်ရှိမှာစားတောက်နေထိုင်ရေးအခက်အခဲဖြစ်နေရတယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ်။လို့အကြောင်းနဲ့မြို့တကယ်ဒေသခံတွေအကြောင်းရွာဖက်တွေကိုချက်ပြေးနေရတယ်။တခြားကြေးရွာတွေမှာကျသွားပြီးမြို့နဲ့အဆန်းဝေးကြေးရွာတွေမှာသွားပြီးတော့ချက်ပြေးနေရတယ်။စိတ်ချောင်ရတယ်ပေါ့။ချက်ပြေးလာတဲ့သူတွေကတော့အခုဒုက္ခရောက်နေတယ်။စားတော့တယ်၊နေထိုင်ရေးခက်ခဲရှိရယ်။နေဖို့နေရာတွေတချို့ကဘုံဖုံးကျောင်းတွေမှာနေရတယ်၊စာရင်းကျောင်းတွေမှာကပ်ပြီးနေရတယ်။ရခိုင်မှာရမ်းမြမြို့အပါအဝင်မြို့နယ်အများအပြားမှာစစ်ကောင်စီကလေကြောင်းတက်ခိုင်းမှုတွေလက်နက်ကြီးပစ်ခတ်မှုတွေပြုလုပ်နေတာကြောင့်ဒေသခံတွေထိခိုက်သေးဆုံးမှုတွေများပြားလာနေတယ်လို့လည်းလူမှုရေးလှုပ်ရှားသူတွေကပြောဆိုကြပါတယ်။စစ်ကောင်စီအနေနဲ့ရမ်းမြမြို့အတွင်းလက်နက်အင်အားလူအင်အားတွေကိုအခိုင်အမာရှထားပြီးတော့မြို့အတွင်းကဒေသခံတွေကိုလည်းလူသားတိုင်းကအနေနဲ့အကာအကွယ်ယူပြီးနေ့စဉ်ရက်ဆက်ပစ်ခတ်တက်ခတ်တာမျိုးတွေကိုလှုံ့ဆော်နေတာဖြစ်တယ်လို့လည်းသိရပါတယ်။ရခိုင်မှာရမ်းမြမြို့အပါအဝင်မြောက်ဦးပေါတော်ကြောက်တော်မင်းပြဘူးတိတော်စားတဲ့မြို့နယ်တွေမှာစစ်ကောင်စီနဲ့ရခိုင်တပ်တော်အေအေတို့တိုက်ပွဲတွေပြင်းထန်နေကြတာဖြစ်ပြီးတိုက်ပွဲဖြစ်ပွားမှုမရှိတဲ့နေတွေမှာလည်းဒေသခံပြည်သူတွေနေထိုင်တဲ့နေရာတွေကိုလေကြောင်းတက်ခိုင်းမှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကိုနေ့စဉ်ရက်ဆက်ပြုလုပ်မှုတွေရှိနေတယ်လို့လည်းသိရပါတယ်။လက်ရှိတကြောပြန်တိုက်ပွဲကာလအတွင်းရခိုင်မှာစစ်ကောင်စီတပ်ကဒေသခံတွေနေထိုင်တဲ့မြို့ပြနဲ့ခြေရွာတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာပြည်သူပိုင်းနေအဆောက်အဦတွေကိုမိချို့ဖျက်ဆီးတာဒေသခံပြည်သူတွေကိုဖမ်းဆီးတာတွေနဲ့မတရားတပ်ဖြတ်တာတွေကိုလှုံ့ဆော်နေပါတယ်။
စစ်ကောင်စီအနေနဲ့အခုလိုအပြစ်မဲ့ပြည်သူတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်နေတာဟာစစ်ရဆွေးမှုတွေကိုကျူးလွန်နေတာဖြစ်တယ်လို့လေလူအခွင့်ရေးလှုပ်ရှားသူတွေကပြောဆိုကြပါတယ်ရှင်။